သွင်ကူးမြောင်းရေးကာလမှာစီးပွားရေးနှိမ့်ချနေပြီးတဘာဝတယံဇာတာကိုပဲအားကိုးနေရင်တိုင်းပြည်ဟာနောက်ကျောင်းပြန်လှည့်နိုင်တယ်လို့စာရေးဆရာကျော်ဝင်းကဇန်နဝါရီ16ရက်နေ့မှာဟောပြောခဲ့ပါတယ်။စီးပွားရေးတိုးတက်မှုအစစ်သိမ့်လေနောက်တကတိုင်းပြည်ရဲ့ကဏ္ဍ resource တခုတည်းပဲအားကိုးနေတာ identity based division အမှားသားတဲ့အခြေအနေနဲ့ပွဲပြဲနေအသက်နဲ့ identity ရှိရ personal identity ရှိ personal identity ကပွဲလာရဲ့အများကြီးအစိုးရလည်းပွဲနေတဲ့ကံလည်းပွဲပွဲနေတာနော် identity based division ကတော့ပြည်တွင်းစစ်ကိုယ်ကြီးတပီးအပြစ်ကရဲစဲတယ်ဆိုတာသိစိတ်မကြောက်ပြပြစ်ကလူတွေကျွန်တော်တို့ကပြည့်ကရစလဲကြမ်းချလိုက်အဲ့ဒါတော့ရင်းစင်မင်းကောင်တို့ရတဲ့အဲ့တော့ transition ကဘယ်တော့မှပြည်ပြင်းဖြစ်ဘူးတော့အခု liberalization ကနောက်ကျောင်းမပြောင်းခဲ့ဘူးတော့2015မှာ transition ဆက်တယ်ဒါပေမဲ့2015 transition မဖြစ်ဘဲနောက်ကျောင်းပြောင်းရလဲပြောင်းတော့လည်းမဖြစ်ရဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ဖွံ့ဖြိုးရေးမျက်နှာစာများခေါင်းစဉ်နဲ့ The Sun Institute မှာပြုလုပ်တဲ့ဟောပြောပွဲမှာနိုင်ငံစီးပွားရေးနဲ့ပတ်သက်ရင်တရားနည်းလမ်းကြဖို့နဲ့စဉ်းစားတွေးခေါ်နိုင်တဲ့အမျှော်မြင်ရှိဖို့လိုတဲ့အကြောင်းအဓိကထားပြောဆိုခဲ့ပါတယ်။နံပါတ်၄နိုင်ငံရေးပတ်ဝန်းကျင်အခုဝါဒဆိုတော့စက်ပြင်းပဲအယူဆတယ်ခုပြုတ်တယ်အတွေ့သိတယ်နောက်ဆုံးမှာတော့အရေးကြီးဒါတဲ့တဲ့ပြောလို့ရှိရင်ကိုယ့်အိမ်တကားကနန်ဒီမိုကရက်တစ်စူပါပါဂရိတ်ပါဘူးရှိတယ်။ကဲဒီကတော့အင်းကြီးနဲ့တက်တယ်အဲ့ဒီ၅ချက်ရှိတဲ့တိကားပါအဲ့ဒီတခုရှိရင်ကတော့ကြောင်းပြန်လို့အနေရောများမြမနိုင်ငံရေးဖြစ်ပေါ်တိုးတက်မှုဆိုင်ရာနဲ့ democratization အကြောင်းဆောင်းပါးရိဇက်တိုက်ရေးသားနေတဲ့ဆရာကျော်ဝင်းဟာအမျိုးသားစာပေစုရှင်တဦးလည်းဖြစ်ပြီးသူ့ရဲ့ပို့ချမှုကိုလူငယ်လူကြီး40ကျော်လောက်တက်ရောက်နားထောင်ခဲ့ကြပါတယ်